အခုဆိုရင်ပရိသတ်တွေအားလုံးကဒေသရှင် LSK ပေါ့နော် 40V Music Festival Show ပဲအတွက်ကြိုတင်ပြဆင်နေတဲ့မြင်ကွင်းတွေကိုတင်ပြပြသားပြီဆိုတော့ဒီပွဲမှာပဲထပ်မံဖြောပြအောင်မယ်ဒေသရှင်နီနီခင်ဆောင်ရဲ့ကြိုတင်ပြဆင်နေတဲ့မြင်ကွင်းတွေကိုအခုဒီတစ်ခေါက်မှာထပ်မံတင်ဆက်ပေးမှာပါအဲ့တော့အနုပညာရှင်တွေကနေပြီးတော့အကောင်းဆုံးဒီတစောင်မုံလာပြည့်နေ့မှာဒီပြည်သူ့ရင်မြင်မှာ 40V Music Festival Show ပွဲကိုကျင်းပဖို့အတွက်ကြိုတင်ပြဆင်မှုတွေကိုပြုလုပ်နေပါပြီပရိသတ်တွေလည်းလာရောက်ပြီးတော့အားပေးကြိရှိနိုင်ဖို့အတွက်အခုပဲကြိုတင်ပြဆင်နေတဲ့မြင်ကွင်းတစ်ခုဖြစ်တဲ့ဒေသရှင်နီနီခင်ဆောင်နေပြီးတော့ဘလိုမျိုးချုပ်တင်ပြင်ဆင်နေမလဲပရိသတ်များအားလုံးပဲသွားပြီးတော့လေ့လာကြည့်ကြမယ်နော်ဒီပွဲလေးကရမ်းတော့မိုက်တယ်ဘာလို့ဆိုတော့ဟိုဟာဘန်ဒဘန်ပေါ့နော်ဟိုဆိုတော့တယောက်နဲ့တခြင်းခုနှစ်ပုံနဲ့ပေါ့နော်အဲ့လိုဘန်နဲ့ဘန်နဲ့တခြားဘန်သူ့ဘန်နဲ့သူ့ဆိုတော့လေးနဲ့အဲ့လိုမျိုးလောက်ရတဲ့ပုံစံဆိုတော့ဟိုကျွန်တော်တို့လည်းလောက်ရတာနည်းနည်းဟိုဖီးရတစ်မျိုးပေါ့နော်မိုက်တယ်ပေါ့26နှစ်မှာလုံးမဲ့ပွဲအတွက်ကလည်းကျွန်တော်ဘက်ကလည်းသူ့တချင်းတွေကိုသူဥမာသူက electro music လေးလည်းပါတယ် pop လေးလည်းပါတယ်ပေါ့နော်အဲ့လိုဆိုကျွန်တော်တို့ကလည်း electro ဆိုရင်အများတော့အပြင် CD ဖွင့်ပြီဆိုတာများတယ်ဒီ live music band တီးတာကမရှိသလောက်ပေါ့ကျွန်တော်တို့ကအဲ့ဒီ electro music ကိုလည်းဒီ live တီးတဲ့ပုံစံနဲ့ရအောင်စူးစမ်းကြည့်နေတယ်ပေါ့နော်ဟိုပရိသတ်များကလည်းကျွန်တော်တို့စူးစမ်းတဲ့ပုံမှာโอ้คันซาไปจีบาဆောင်းနေကြရင်เนาะဟာဒီ music festival ပေါ့เนาะအားလုံးပေါ့เนาะညီကိုအကောင်လုံးပျော်ကြမယ်ရှင်ကြမယ်အားလုံးပြိတက်ကောအကောင်လုံးပါကြမယ်အားလုံးတက်ညီလန့်ညီပေါ့เนาะဒါဘန်တွေလည်းမစုံတာကြာပြီအကောင်လုံးကဒါချစ်ချစ်ခင်ခင်နဲ့ဟာ Food TV ရဲ့ anniversary ပေါ့เนาะအဲအကောင်လေးကိုကိုလောက်ကြမယ်အဲ့တော့အဲပြိတက်ကိုလည်းဖိတ်ခေါ်ပါဘူးပါ Nobody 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 no darling no garden shame up and now window need you need you know also you want 1 2 3 4 no need nobody no live passion when we see no darling no garden shame up and better now along with me la wa shin aku la me 26 November ma ma new design mong la pi ni ma pi lou jin ba me 4 tv festival go ni ga ပါဝင်ပြီးတော့တည်ဆူပေးမှာဖြစ်ပါတယ်။ဒီနေ့တူတူ Ugly Music Band နဲ့ညီတို့အကောင်းဆုံးအကောင်းဆုံးပါဝင်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်။နောက်ပြီးတော့ဒီလာမယ့် November 26ရက်နေ့ပွဲလေးမှာညီနေ့ရဲ့အနီရော Album လေးတွေကသချင်းအစ်စ်ကလေးတွေကိုဒါပထမဦးဆုံးအနေနဲ့ပြည့်သက်တွေကိုစူပြပေးရမှာဖြစ်တဲ့အတွက်အရင်လဲရေခုံနေပါတယ်အဲ့တော့အဲ့ထက်မှာပါတဲ့ Super Red တချင်းတွေနောက် Super Sunday လိုမျိုးတချင်းတွေရောနေရော Ugly Music Band နဲ့အကောင်းဆုံးအကောင်းဆုံးတွဲဖက်ပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်။ပြင်းတော့ပြင်းတော့ကောင်းပါပြီ။ကျွန်တော်ကြည့်ရတယ်ဒီမှာ။ကျွန်တော်တို့ကဘာတော့တီးနေကြဆိုတော့ Electro ဘိုင်းကိုပို့ပြီးတော့ပြင်ဆင်တာတော့ Electro ဘိုင်းတီးရမယ်ဆိုတော့နည်းနည်းတော့ဖြစ်လို့ရတယ်ဟုတ်ပါဘူး။26ရက်နေ့ဟောတစောင်းမောင်းလာပြည်နေမှာပြည်သူရင်မြေမှာလုံးပါပါကျွန်တော်တို့
အတူတူဆုံးရမယ်လေအဲ့ဒီနေ့မှာတော့ညနေ 9:00 အတိစမှာဘာလို့လဲဆိုတော့ညနေ 9:00 အတိစမှာဆိုတော့ဆိုတော့9ယောက်ဖြစ်တဲ့အတွက်တချင်းကတယောက်ကို9ဘုတ်ဖြစ်တဲ့49ဘုတ်ဖြစ်နေအဲ့တော့တချင်းဖြော်ပြမှုများတဲ့အတွက်ကျွန်တော်ညနေ 9:00 အတိစမှာဖြစ်တဲ့အတွက်အဲ့ဒီနေ့ကို 9:00 အရောက်ကျွန်တော်တို့လာခဲ့ပါဒီလ26ရက်ရက်နေ့ပွဲတော့ဟိုအာဂလီဘန်နဲ့အနည်းငယ်ကင်းစောပွဲကိုပရိသတ်များအားလဲလာမှာအားလဲလာကြပါကျွန်တော်ဘက်ကလည်းအကောင်းဆုံးစူးစမ်းရပါတယ်အဲလိုဝင်မာလာ26နေ့ကျရင်နီနီနဲ့အာဂလီဖြော်ပြမယ်ပါနော်တမြစ်ဘန်နေနဲ့ရောအကုန်လုံး9ဘန်အကုန်လုံးညီကုံများအားလုံးကိုဖိတ်ခေါ်ပါရဲ့လာလာကြည့်ဖို့ပေါ့နော်အားလုံး November 26 4 TV Music Festival ပြည်သူရင်ပြမှာချစ်တဲ့ပရိသတ်တွေနဲ့ဆုံပါမယ်ပရိသတ်တွေအားလုံးအတွက်ဒီနေ့ရဲ့အနုပညာမဟုတ်ကောင်းငင်အစီအစဉ်အနေပြီးတော့ခိုင်စိုးတို့အနုပညာမောင်နှမတွေအားလုံးကပူးပေါင်းပြီးတော့အနုပညာရသမျိုးစုံကိုတင်ဆက်လို့လည်းပြီးသွားပါပြီရှင်။အဲ့တော့ပရိသတ်တွေအားလုံးအတွက်ဒီနေ့တင်လာနေအစီအစဉ်လေးကနေပြီးတော့အခုဆိုရင်တော့နှုတ်ဆက်ရမယ့်အချိန်လေးရောက်လာပါပြီ။ပရိသတ်တွေအားလုံးကဒီအစီအစဉ်ကိုပုံမှန်ရှုစားအားပေးခြင်းနဲ့ဆိုရင်တင်လာနေကနေစပြီးတော့တောက်ကြန်နေ့ထိပုံမှန်ရှုစားအားပေးလို့ရပါတယ်။နောက်ပြီးတော့ပရိသတ်တွေကဒီအစီအစဉ်ကို direct live streaming ရှုစားခြင်းနဲ့ဆိုရင်တော့ www.mrtv4.tv မှာရှုစားအားပေးလို့ရပါတယ်။ပြီးတော့ဒီစနေပတ်သက်ပြီးဝေဖန်သုံးသပ်အကြံပြုခြင်းနဲ့ဆိုရင် www.facebook.com/skyshow မှာဝင်ရောက်ပြီးတော့ဝေဖန်သုံးသပ်အကြံပြုစာရေးလေးပေးပို့လို့ရပါတယ်။ပရိသတ်တွေအားလုံးအတွက်ဒီနေ့ရဲ့စီစဉ်ရနေပြီးတော့အနုပညာရသမျိုးစုံနဲ့ဖြောင်ဖြေးပြီးတော့ဖြစ်တဲ့အတွက်ကြောင့်ဒီနေ့စီစဉ်ရနေပရိသတ်တွေအားလုံးကိုခိုင်ကျုံနှုတ်ဆက်လိုက်ပါတယ်။ပရိသတ်များအားလုံးပဲအနုပညာရသမျိုးစုံကိုခံစားရင်းနဲ့ပျော်ရွှင်ချမ်းမြေ့ကြပါစေရှင်။